အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာအမကလေမောင်မယ်ဖြစ်ရှင်တဲ့မောင်လေးညီမလေးတို့အတွက်လေမောင်မယ်တယောက်မှရှိတဲ့အချက်လေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ပထမအဆုံးကတော့အရေးကြီးဆုံးက smile လေမောင်မယ်ဖြစ်ဖို့အတွက်အမြဲတမ်းပြုံးနေဖို့ကအရေးကြီးပါတယ်နော်ဒုတိယအချက်ကတော့ set confidence မှာလေမောင်မယ်တယောက်ကအမြဲတမ်းဘယ်ချိန်မဆိုဘယ်နေရာပဲရောက်ကိုယုံကြည်မှုရှိဖို့ကအရေးကြီးပါတယ်နော်တတိယရေးကြီးတဲ့အချက်ကတော့ teamwork ဖြစ်ပါတယ်။လေမောင်မယ်တွေကတခြား society တွေတခြား environment တွေထပ်ပို့ပြီးတော့တယောက်နဲ့တူ cooperate ပြုလုပ်ရတယ်။တခုခုဆိုလဲတယောက်နဲ့တယောက် CRM awareness လည်းအမြဲတမ်းရှိနေရတဲ့အတွက်ကြောင့်မလို့ဒီ teamwork က aviation field မှာဆိုရင်အများကြီးရေးကြီးရဲ့အချက်တစ်ချက်ပါ။ Good communication ဖြစ်ဖို့ကတော့ aviation field မှာအရေးကြီးရဲ့အချက်တစ်ချက်အနေနဲ့ပါဝင်ပါတယ်။ passenger တွေကို on board ပေါ်မှာ deal လုပ်တဲ့အခါမျိုးမှာပဲဖြစ်ဖြစ် cabin crew ချင်း cooperate လုပ်တဲ့အခါမျိုးမှာနဲ့ flight crew တွေနဲ့ပြောဆိုဆက်တဲ့အခါမျိုးမှာ good communication ဖြစ်နေဖို့ကအရေးကြီးပါတယ်ရှင်နောက်တစ်ခုကတော့ personal grooming ဖြစ်ပါတယ် cabin crew တွေကအမြဲတမ်း before boarding welcoming service တိုင်းတာမက after landing ထိပါမိမိရဲ့ grooming ကိုအမြဲတမ်းချက်နေရပါတယ်။ဘာဖြစ်လို့လဲဆိုတော့ cabin crew တွေက airline ရဲ့ brand ဖြစ်တဲ့အတွက်ကြောင့်မလို့မိမိရဲ့ personal grooming ကို group site တင်ပါတယ်။ personal hygiene ကတော့လေမောင်မယ်မဟုတ်ပါဘူး။အမြဲတမ်းလူတစ်ယောက်စီမှာရှိတဲ့အချက်လေးပါ။ဒါပေမဲ့cabin crew တွေက passenger နဲ့အနီးနားမှာအမြဲတမ်း serve လုပ်နေရတဲ့အတွက်ကြောင့်မလို့မိမိရဲ့ personal hygiene ကိုပို့ပြီးတော့ view site တင်တဲ့အချက်ပါနောက်ထပ်ချက်တစ်ချက်ကတော့ body language ဖြစ်ပါတယ် body language ကလည်းလေမောင်မယ်ဖြစ်ရှင်တဲ့မောင်လေးညီမလေးတို့အတွက်အရေးကြီးတဲ့ချက်တစ်ချက်ပါpassenger နဲ့ on board ပေါ်မှာဒီလိုရတဲ့အချိန်မျိုးဥပမာ language အခက်ခဲနဲ့ကြုံလာတဲ့အချိန်မျိုးမှာဆိုရင်ဒီ body language ကိုအသုံးပြုပြီးတော့ passenger နဲ့ဒီလိုရဖြစ်တဲ့အတွက်အရေးကြီးတဲ့ချက်ပါနောက်တစ်ခုကတော့လေမောင်မယ်တိုင်းရှိတဲ့ problem solving skill ပါလေမောင်မယ်တွေကအများဆုံးလေပေါ်မှာဆိုရင် passenger တွေရဲ့ complaint တွေအခက်ခဲတွေနဲ့မထင်မှတ်ထားတဲ့အချိန်မှာကြုံတွေ့လာရတဲ့ပြဿနာတွေကိုဖြေရှင်းနိုင်ပြီး handle လုပ်နိုင်တဲ့ ability ရှိရပါတယ်။အဲ့ဒါမလို့ problem solving skill ကလည်းလေမောင်မယ်အတွက်မရှိမဖြစ်လိုအပ်တဲ့အချက်တစ်ချက်ပါ။နောက်ဆုံးချက်တစ်ချက်ကတော့ punctuality ဖြစ်ပါတယ်။ cabin crew တိုင်းကအချိန်ကိုအမြဲလေးစားရပါတယ်။အလုပ်အတွက်အမြဲ on time ဖြစ်နေရပါတယ်။ဘာလို့လဲဆိုတော့လေတစ်စီးကမိမိအတွက်10မိနစ်နောက်ကျတာနဲ့ airline အတွက်ဆုံးရှုံးမှုတွေအများကြီးရှိပါတယ်။ boarding တိုင်းနောက်ကျသွားတဲ့အတွက် passenger တွေရဲ့ departure တိုင်းလည်းနောက်ကျသွားပြီးနောက်ဆုံး airline ရဲ့ image နဲ့ management ဘိုင်းကိုပါထိခိုက်တာမို့လို့မိမိက10မိနစ်လေးနောက်ကျတာနဲ့ airline အတွက်ဆုံးရှုံးမှုတွေအများကြီးရှိပါတယ်။ဒါကြောင့် punctuality က cabin crew တယောက်တိုင်းအတွက်အရေးကြီးပါတယ်။မိမိကိုယုံကြည်မှုရှိပြီးအမြဲတည် career ကိုစူးစမ်းနေတဲ့မောင်လေးတို့ညီမလေးတို့အတွက်အမကဒီ knowledge sharing video လေးကိုပြုလုပ်ပေးရဖြစ်ပါတယ်။နောက် video ကြီးကြရင်လည်းဆက်တွေ့မယ်နော်။ကျေးဇူးတင်ပါတယ်။